အားလုံးပဲမင်္ဂလာပါ Step to Engineer Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးရဲ့ခေါင်းစဉ်ကတော့ MAWP လို့ခေါ်တဲ့ Maximum Allowable Working Pressure အကြောင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ MAWP ဆိုတာက Pressure Vessel နဲ့ Heat Exchanger လောကမှာဘယ်လိုမျိုးရှိနေတာလဲဘယ်လိုမျိုးအရေးကြီးတာလဲဒီ MAWP ဆိုတဲ့ value လေးတွေကဘယ်လိုမျိုးတွက်ထုတ်ထားရတာလဲဆိုတာလေးတွေကိုအသေးစိတ်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဘာလို့ကျွန်တော်တို့ pressure vessel တစ်လုံး design လုပ်ဖို့အတွက်ကသတ်မှတ်ထားတဲ့ design temperature design pressure ရှိတယ်ဒီ pressure ဒီ temperature ကိုခံနိုင်ရမယ်ဆိုပြီးတော့ကျွန်တော်တို့ကစတင်ပြီးတော့ design လုပ်တယ်အဲ့တော့ design လုပ်တဲ့အချိန်မှာလိုအပ်ချက်အရတုံးလိုက်ရတဲ့ thickness တွေအထူပါးတွေကလိုအပ်တာထက်ပိုပြီးထူပြီးတုံးလိုက်ရတဲ့အနေအထားလေးတွေရှိတယ်အဲ့တော့အဲ့လိုပိုပြီးထူပြီးတုံးလိုက်ရတဲ့အနေအထားလေးတွေမှာကျွန်တော်တို့ခံနိုင်တဲ့ pressure ထက်ဒီ vessel ကပိုပြီးတော့ pressure တွေကိုပိုပြီးခံနိုင်သွားတယ်ဆိုတဲ့အခြေအနေရှိဥပမာ design pressure 10 bar မှာလိုအပ်တဲ့ require thickness က12 mm ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့တွေကဈေးကွက်ထဲကလိုအပ်ချက်ရတော့၎င်းတခြား environmental effect တွေရတော့၎င်း thickness ကိုလိုအပ်တာထက်ပိုသုံးလိုက်ရတဲ့အခြေအနေလေးတွေရှိတယ်ဥပမာ12 mm လိုပေမဲ့ကျွန်တော်တို့အလွယ်တကူဝယ်လို့ရနိုင်တာ60 mm ဆိုပြီးတော့16 mm ကိုဝယ်လိုက်ရတဲ့အချိန်မျိုးမှာဒီ16 mm 60 mm သုံးထားတဲ့အချိန်မှာပြန်ပြီးတော့ပြောင်းပြန်စဉ်းစားမယ်ဆိုလို့ရှိရင်ခံနိုင်တဲ့ pressure ကဆောနာကပြောနေခဲ့တဲ့ design pressure 10 bar ထက်သူကပိုပြီးများပြီးခံနိုင်သွားတယ်အဲ့လိုအခြေအနေမျိုးကိုကျွန်တော်တို့ကဒီပိုထူသုံးထားတဲ့ thickness ပေါ်မှာပိုပြီးခံနိုင်နေတဲ့ pressure တစ်ခုကို maximum allowable pressure အများဆုံးခံနိုင်တဲ့ pressure တစ်ခုအနေနဲ့ကျွန်တော်တို့က component တစ်ခုချင်းစီပေါ်မှာပြန်လည်တက်ထုတ်လို့ရတာပဲဖြစ်ပါတယ်အဲ့တော့technical information လေးတွေနဲ့design reference လေးတွေပါလာကြောင်းမလို့ကျွန်တော်တို့ slide လေးကိုဆက်ပြီးတော့လေ့လာကြည့်လိုက်ကြရအောင်ဟုတ်ကဲ့ကျွန်တော်တို့ခုပထမဆုံးမြင်တွေ့နေရတဲ့ slide လေးကတော့ pressure vessel တခုရဲ့ design information တွေပါဝင်နေတဲ့ design data sheet လေးတခုပဲဖြစ်ပါတယ်အဲ့တော့ဒီ vessel တခုရဲ့ design information လေးတွေကိုကျွန်တော်တို့တစ်ချက်လောက်လေ့လာကြည့်လိုက်အောင်ပထမဆုံးအနေနဲ့အဓိကကျတဲ့အချက်လက်ဖြစ်တဲ့ design pressure နဲ့ design temperature အဲ့တော့ design pressure ဒီလက်ရှိဒီ vessel မှာ10 bar ရှိနေပြီးတော့ design temperature ဒီ120 degree Celsius နဲ့ရှိနေပါမယ် vessel ရဲ့ diameter ပြောမယ်ဆိုလို့ရှိရင်တော့ major ID ပေါ့ major ID ကတော့3300 mm နဲ့ရှိနေမယ်နောက်တစ်ချက်ကတော့တကယ် major component ရဲ့ material share နဲ့ head ဒီ SA516 grade 70 and နဲ့အသုံးပြုပေးဖို့ client ဘက်ကတောင်းဆိုထားတဲ့အချက်လက်တွေပဲဖြစ်ပါတယ်အဲ့တော့ဒုတိယ slide လေးမှာကျတော့ကျွန်တော်တို့ vessel data sheet တွေကအချက်လက်တွေအတိုင်းပဲကျွန်တော် PBE light ထဲမှာ model လုပ်ထားတဲ့ PBE light model လေးတစ်ခုကိုတွေ့နေရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့အပြခဲ့တဲ့ design information တွေဖြစ်တဲ့ design pressure 10 bar and design temperature 100 degree Celsius နောက်တစ်ချက်က diameter basis ဒီကျွန်တော်တို့ ID နဲ့ယူဆထားပြီးတော့ inside diameter ဒီ3306အနေနဲ့ရှိနေမှာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာပြောစရာတစ်ချက်ရှိတာက data sheet ထဲမှာက3300နဲ့တောင်းဆိုထားတဲ့ဟာကိုကျွန်တော်တို့ဒီမှာဘာဖြစ်လို့3306ထည့်ထားရတယ်လဲဆိုတော့ဒီ vessel ဒီ carbon steel share body ကိုသုံးထားတယ်ဆိုပေမဲ့ client က internally ကို cladding သို့မဟုတ် what overlay ကို stainless steel 3 mm ထပ်ထည့်ပေးဖို့တောင်းဆိုထားလို့ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့က design တွက်ချက်တဲ့အချိန်မှာ cladding မပါတော့ diameter ဖြစ်တဲ့ +3 ပေါင်းပြီးတာ3306နဲ့ထည့်သွင်းပြီးတော့စဉ်းစားထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ final ID ဒီ cladding 3 mm စီစဉ်းစားပြီးတဲ့အချိန်မှာ data sheet တွေက request လုပ်ထားတဲ့အတိုင်းပဲ3300အနေနဲ့ပဲဖြစ်နေမှာပဲဖြစ်ပါတယ်အဲ့တော့ material ကလည်း client request လုပ်ထားတဲ့အတိုင်းပဲ SA516 grade 70ကိုအသုံးပြုထားပါတယ်အဲ့တော့လက်ရှိရှိနေတဲ့ design temperature pressure ပြီးတော့ vessel ရဲ့ ID အရကျွန်တော်တို့ဒီ nominal thickness 90.05 and finish thickness 90.05လက်ရှိကျွန်တော်တို့ဆက်လက်လုပ်ပြီးတော့ရွေးချယ်ထားတာပဲဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်တော့ design information နဲ့ design ID and selected material ပေါ်မှာမူတည်ပြီးတော့လိုအပ်တဲ့ thickness ထက်ပိုတဲ့ thickness လေးတစ်ခုကိုရွေးချယ်ထားတာပဲဖြစ်ပါတယ်အဲ့တော့နောက်တဲ့ slide လေးကိုကြည့်အောင်အဲ့တော့ဒီ slide လေးမှာတော့ကျွန်တော်တို့အခုလက်ရှိရွေးချယ်အသုံးပြုထားတဲ့ SA516 grade 70ရဲ့ material properties လေးတွေကိုမြင်တွေ့နေရတာပဲဖြစ်ပါတယ်အဲ့တော့လက်ရှိ516 material က
ambient condition and operating condition ambient condition ဆိုတာတော့အားလုံးသိတဲ့အတိုင်းပဲလက်ရှိပတ်ဝန်းကျင်မှာရှိနေတဲ့temperature အနေထားလေးမှာဖြစ်နေပြီးတော့ operating ဆိုတာကတော့ device တကယ် operate လုပ်နေတဲ့အချိန်design temperature အချိန်မှာရှိနေတဲ့အနေထားကိုပဲပြောတာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာတစ်ခုသတိထားစရာလေးရှိတာကဒီ material ကလက်ရှိအနေထားရဆိုလို့ရှိရင် allowable stress in ambient condition နဲ့ allowable stress in operating condition မှာရှိနေတဲ့ stress value နှစ်ခုကတူညီနေတာကိုတွေ့ရမှာပဲဖြစ်ပါတယ်အဲ့တော့ညာဘက်ချမ်းကပုံလေးမှာကြည့်လိုက်မယ်ဆိုလို့ရှိရင်လက်ရှိ516 material ရဲ့ temperature range 38 degree Celsius နေပြီးတော့260 degree Celsius အထိ allowable stress ဒီမပြောင်းလဲပဲ 137.9 မှာပဲရှိနေတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ ambient condition ဒီ around 30 to 38နဲ့ပြောလို့ရပြီးတော့လက်ရှိ design temperature 120ဆိုတော့သူလက်ရှိပြထားတဲ့ range အရာဆိုလို့ရှိရင်တော့260နဲ့နေနေတာဖြစ်တဲ့အတွက်ကြောင့်မလို့ ambient condition ကနေ260အထိကတော့ allowable stress ဒီပြောင်းလဲမှာမဟုတ်ပါဘူးအဲ့တော့ဒီနေရာမှာ288ကနေစပြီးတော့ allowable stress ကအနည်းငယ်ကျသွားပါပြီအဲ့တော့ပြောရမယ်ဆိုလို့ရှိရင် temperature မြင့်လာလေလေ allowable stress value တွေဒီကျလာလေလေလို့ကျွန်တော်တို့လက်ရှိယူဆထားလို့တော့ရပါတယ်အဲ့တော့ဆက်ကြည့်လိုက်ရအောင်အဲ့တော့ဒီနေရာမှာကျွန်တော်တို့ကနောက်တစ်ဆင့်အနေနဲ့အဓိကကျွန်တော်တို့ရဲ့ topic ဖြစ်တဲ့ maximum allowable working pressure ကခုနကပြောထားတဲ့ design information တွေကနေပြီးတော့ဘယ်လိုယူဆပြီးတော့ချိတ်ဆက်ပြီးတော့တွက်ထုတ်ထားလဲဆိုတာကိုကျွန်တော်ဆက်လက်ပြီးရှင်းပြပေးမှာပဲဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ရဲ့ design pressure 10 bar မှာဆိုလို့ရှိရင် selected thickness ရ MAWB ဒီ15.8ဖြစ်နေတယ်အဲ့တော့ maximum allowable working pressure လက်ရှိဒီ vessel ရဲ့ဒီ shell body မှာအများဆုံးတုံးပြလို့ရနိုင်တဲ့ pressure ဒီ15.8 bar အနေနဲ့ကျွန်တော်တို့လက်ရှိမြင်တွေ့နေရတာပဲဖြစ်ပါတယ်အဲ့တော့ design pressure က10 bar ဒါပေမဲ့ကျွန်တော်တို့ရွေးချယ်လိုက်တဲ့ thickness လိုအပ်တာထက်ပိုပြီးရွေးချယ်လိုက်တဲ့ thickness ကြောင့် maximum allowable working pressure က design pressure ထက်များနေတဲ့ဆိုတဲ့အခြေအနေလေးတစ်ခုကိုမြင်တွေ့နေရတာပဲဖြစ်ပါတယ်အဲ့တော့ required thickness ဒီ 12.04 ရှိတဲ့အချိန်မှာကျွန်တော်တို့ဒီ thickness ကို market available ရအောင်တခြားသော environmental effect ဥပမာ blast load တို့ saddle reaction တို့နောက် vessel transportation တို့စသည်ဖြင့်တော့အခြားသော environmental effect တွေကြောင့်မို့လို့ကျွန်တော်တို့က thickness ကို require ထက်ပိုပြီးတော့ market available ပေါ်မှာချိန်ဆပြီးတော့သုံးစွဲထားရတာပဲဖြစ်ပါတယ်အဲ့တော့ pressure internal pressure ရတည်တတ်မယ်ဆိုလို့ရှိရင်တော့ required thickness ဒီ 12.04 အနေနဲ့ရှိနေပြီးတော့ကျွန်တော်တို့လက်ရှိရွေးချယ်အသုံးပြုထားတဲ့ selected thickness ဒီ 90.05 ဖြစ်နေတာမြင်ရမှာပဲဖြစ်ပါတယ်အဲ့တော့ဒီ MAWB 15.8 bar ဆိုတဲ့ shell main body ရဲ့ value ဒီဘယ်လိုရလာတာလဲဘယ်လိုမျိုးဖြစ်ပေါ်လာတာလဲကျွန်တော်တို့ဆက်ကြည့်လိုက်အောင်အားလုံးအခုမြင်တွေ့နေရတဲ့ slide လေးမှာတော့ required thickness ကိုဘယ်လိုတွက်ထုတ်ထားလဲကျွန်တော်တို့ key in လောက်ထားတဲ့ input လောက်ထားတဲ့ design temperature pressure တွေနဲ့ vessel ရဲ့ diameter တွေပေါ်မှာမူတည်ပြီးတော့ required thickness ဘယ်လိုမျိုး generate လုပ်ထုတ်ထားလဲတွက်ထုတ်ထားလဲဆိုတာကိုဆက်လက်ရှင်းပြပေးမှာဖြစ်ပါတယ်အခုမြင်တွေ့နေရတာတော့ PB လက်ကနေပြီး generate လုပ်ထုတ်ထားတဲ့ required thickness calculation တွက်ထားတဲ့အပိုင်းလေးပဲဖြစ်ပါတယ်အဲ့တော့ဒီအပိုင်းလေးနဲ့ဒီ formula လေးကဘယ်ဟာရလာတာလဲဘယ်လိုရှိနေတာလဲ ASME section 8 division 1အောက်က UG 27မှာကျွန်တော်တို့ဒီ required thickness ကိုတွက်ထုတ်တဲ့ formula လေးကရှိနေပါတယ် T equal to PR by XE minus 0.6P အဲ့တော့ဒီတန်ဖိုးလေးတွေဒီဟာလေးတွေကဘာအဓိပ္ပာယ်လေးတွေလဲဘယ်လိုလေးတွေရှိနေမလဲအဲ့တော့ပထမဆုံး E ဆိုတာကတော့ joint efficiency ကျွန်တော်တို့ဒီ welding joint တစ်ခုဆက်လိုက်တဲ့အချိန်မျိုးမှာရှိနေတဲ့ efficiency ပေါ့နော်အဲ့တော့အသေးစိတ်ကတော့နောက်ထပ်ဗီဒီယိုလေးတွေမှာဆက်လက်ပြီးတော့ရှင်းပြပေးပါဦးမယ်ခင်ဗျအဲ့တော့ဆက်ကြည့်ရမယ်ဆိုလို့ရှိရင်တော့ P ဆိုတာ internal design pressure ကျွန်တော်တို့ဒီ vessel ကြီးအတွက် design pressure value နောက်တစ်ခုကတော့ inside radius of the shell အဲ့တော့ဒါ main body ရဲ့ main shell body ရဲ့ diameter radius value ပဲဖြစ်ပါတယ်နောက်တစ်ခုကကြတော့ allowable stress ကျွန်တော်တို့ shade slide မှာကြည့်ခဲ့တဲ့ temperature အနှိမ့်ပြပေါ်မူတည်ပြီးတော့variation ရှိနေတဲ့ allowable stress value တွေပဲဖြစ်ပါတယ်အဲ့တော့နောက်ဆုံးကတော့ကျွန်တော်တို့တွက်ထုတ်မယ် T
minimum required thickness of the shell အဲ့တော့ဒီ shell ရဲ့ required thickness ကဘယ်လောက်ရှိနေလဲအဲ့တော့ PB လက်က generate လုပ်ထုတ်ထားတဲ့ value 12.04 mm လက်ရှိ required thickness ကရရှိနေတယ်အဲ့တော့ဒီ 12.4 ဆိုတဲ့ required thickness လေးဘယ်လိုမျိုးတွက်ထုတ်ထားတာလဲကျွန်တော်တို့ဆက်ကြည့်လိုက်ရအောင်ကျွန်တော်တို့ဒီ PB လက်ကနေပြီးတော့ auto generate လုပ်ထုတ်ပေးလိုက်တဲ့ required thickness value လေးကို ASME က formula အတိုင်းပဲကျွန်တော်တို့ manually တစ်ချက်လောက်စစ်ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့ given information တွေဖြစ်တဲ့ design pressure ဒီ vessel အတွက်လက်ရှိမှာ10 bar ရှိနေမယ် inside radius vessel diameter ကိုကျွန်တော်တို့နှစ်နဲ့စားထားတယ်နောက်တစ်ချက်က maximum allowable stress value လက်ရှိကျွန်တော်တို့ design temperature အရတော့ variation မရှိတဲ့ range ထဲမှာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ 137.9 Newton per millimeter square formula အရကျွန်တော်တို့ 1379 bars အနေနဲ့ပြောင်းပြီးသုံးမယ် joint efficiency ဒီ1အဲ့တော့ဒီ input value တွေနဲ့ကျွန်တော်တို့ formula အရာတွက်ထုတ်လိုက်တဲ့အချိန်မှာတော့ 12.04 ဆိုတဲ့ required thickness ကိုရရှိလာတာကိုမြင်ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တစ်ဖက်က PB လက်က generate လုပ်ထားတဲ့ value နဲ့ရှင်းကြည့်မယ်ဆိုလို့ရှိရင်လည်း value တစ်ခုကကိုက်ညီနေတာကိုတွေ့ရမှာပဲဖြစ်ပါတယ်အဲ့တော့ဒီအဆင့်ထိကျွန်တော်တို့ဒီ input information တွေပေါ်မှာမူတည်ပြီးတော့ required thickness ကိုတွက်ထုတ်ထားတာပဲဖြစ်ပါတယ်အဲ့တော့ MAWB ကဘယ်လိုပြန်ဖြစ်လာတာလဲအဲ့တော့ကျွန်တော်တို့တစ်ဖက်ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိအသုံးပြုလိုက်တဲ့ given thickness 90.05 mm နဲ့ vessel diameter maximum allowable stress joint efficiency တွေနဲ့ formula ကိုပြောင်းပြန်ယူဆပြီးတော့ပြန်တွက်တဲ့သဘောပဲဖြစ်ပါတယ်တကယ်တော့ASME section 8ထဲမှာလည်းဒီ MAWB ကိုပြန်လည်တွက်ထုတ်ဖို့အတွက် formula ကရှိနေပြီးသားပဲဖြစ်ပါတယ် P equal to XED by R plus 0.60 အဲ့တော့ကျွန်တော် input information လေးတွေနဲ့ allowable stress value maximum allowable working pressure လေးကိုကျွန်တော်တွက်ကြည့်မယ်ဆိုလို့ရှိရင် MAWB ဒီ 50.789 ကျွန်တော် PB လက်က generate လုပ်ထုတ်ပေးထားတဲ့ value 50.78 ဆိုတဲ့ value ကိုရရှိနေတာကိုမြင်ရမှာပဲဖြစ်တော့ပါအဲ့တော့ဒီနေရာမှာပြောပြချင်တာလေးကဘယ်လိုလဲဆိုတော့ကျွန်တော်တို့ကrequired thickness ကို input information တွေကတွက်ထုတ်လိုက်တယ်တကယ်လိုအပ်တာ12 mm ကျော်ပဲလိုအပ်တယ်ဒါပေမဲ့တခြားသော environmental effect တွေနဲ့တခြားသောလိုအပ်ချက်တွေကြောင့်ကျွန်တော်တို့ဒီအသုံးပြုမဲ့ thickness ကိုပို့ပြီးသုံးလိုက်ရတဲ့အခြေအနေမျိုးလေးတွေဖြစ်သွားတယ်ပြီးတော့ market ထဲမှာ available ရနိုင်တဲ့ thickness ပေါ်မှာမူတည်ပြီးကျွန်တော်တို့ကသုံးလိုက်ရတာမျိုးလေးတွေရှိတယ်အဲ့တော့ကျွန်တော်တို့သုံးလိုက်တဲ့ thickness ဒီလိုအပ်တဲ့ thickness ကတိတိတတ်တာပို့ပြီးတော့သုံးထားမိတယ်သုံးလိုက်ရတယ်ဆိုတဲ့အခြေအနေလေးရှိတယ်အဲ့တော့တစ်ဖက်ကနေပြောင်းပြန်တွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့သုံးလိုက်တဲ့ thickness ပေါ်မှာဒီ vessel ဒီ pressure ကိုဘယ်လောက်ထိခံနိုင်လဲဆိုတာကိုကျွန်တော်တို့ကပြောင်းပြန်ယူဆပြီးပြန်တွက်တဲ့သဘောဖြစ်တယ်အဲ့တော့10 bar ရဆိုလို့ရှိရင်12 mm လိုတယ်ဒါပေမဲ့ကျွန်တော်တို့က90 mm သာသုံးမယ်ဆိုလို့ရှိရင်ဘယ်လောက် pressure ထိခံနိုင်လဲဒါကိုကျွန်တော်တို့က maximum allowable working pressure လို့ကျွန်တော်တို့ကပြောတာပဲဖြစ်ပါတယ်အဲ့တော့10 bar မှာ 12.04 mm အထိသုံးလို့ရတယ်ရနေတယ်အဲ့တော့ 90.05 မှာဆိုလို့ရှိရင် 50.78 bar အဲ့တော့ဒီ vessel ဒီ 90.05 mm နဲ့ဒါကျွန်တော်တို့က shell body ကိုသုံးခဲ့မယ်ဆိုလို့ရှိရင် design pressure ရ10 bar ဟုတ်တယ်ဒါပေမဲ့ဒီ thickness မှာဆိုလို့ရှိရင် 50.78 bar ထိခံနိုင်တယ်လို့ပြောလို့ရတယ် vessel တစ်လုံးအနေနဲ့ဖြစ်သွားတယ်မြင်ရမှာပဲဖြစ်ပါတယ်အဲ့တော့လက်ရှိဒီ shell main body ရဲ့ thickness ရဆိုလို့ရှိရင်သူဒီ MAWB 50.78 bar အနေနဲ့ရှိနေတာပဲဖြစ်ပါတယ်ခင်ဗျအဲ့တော့ဒီလိုမျိုးပဲ shell body တစ်ခုတည်းမှာမဟုတ်ဘဲနဲ့တခြားသော component တွေ individual component head တွေ flange တွေ nozzle တွေရလို့ဒါ heat exchanger ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျူရှိတွေစသဖြင့် component တွေအကုန်လုံးက MAWB တွေကိုသက်ဆိုင်ရာနည်းလမ်းအနေနဲ့ကျွန်တော်တို့ကတွက်ထုတ်ပြီးတော့နောက်ဆုံးမှာတော့ final vessel ရဲ့ MAWB ကိုရရှိလာအောင်ပြန်လဲစစ်ဆေးတွက်ထုတ်ရမှာပဲဖြစ်ပါတယ်အဲ့တော့ဒီအဆင့်မှာတော့ကျွန်တော်တို့ကတော့major component major body တစ်ခုတည်းရဲ့ MAWB ကိုနမူနာတွက်ချက်ရှင်းပြပေးထားတာပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျွန်တော်တို့ Step to Engineer Channel ကနေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ